ဒီမိတော့ယနေ့ရက်ကိုပြုလုပ်ကြတယ်ဒါနကုသိုလ်ကောင်းမှုကိုမရှိဘူးလားမရှိပါဘူးဗျာဒီလကုသိုလ်ကောင်းမှုလဲဘာဝနာကုသိုလ်ကောင်းမှုလဲအေးအဲ့ဒီတော့ဒါနကုသိုလ်ကောင်းမှုပေးကမ်းစွန်ကျလှူဒန်းခဲ့တဲ့ဒါနကုသိုလ်ကောင်းမှုတွေဘယ်လောက်များခဲ့တယ်လဲလို့ဆိုတော့ဒီချိန်မှာငွေပရိသတ်ပင်အတွက်လှူဒန်းတဲ့နဝကံမှလှူဝဲဝတ္ထုက၈000နှစ်ထောင်ဒါငွေပရိသတ်ပင်အတွက် ဆွမ်းပရိသတ်ပင်အတွက်ယောဂီပုဂ္ဂိုလ်များနဲ့တကောပြင်ပမှတရားလာနာရောက်ကြတဲ့ပုဂ္ဂိုလ်တွေကစက်က သိမ့်သုံးစေအာလုံးစုစုပေါင်းရင်36,000နဲ့50ရှစ်ထောင်ရှစ်ထောင်နဲ့သုံးရကျန်ဒါမိမိတို့ပြုခဲ့တဲ့ဒါနကုသိုလ်ကောင်းမှုစရင်နော်အဲ့ဒီပြင်လဲအာယုံစွမ်းအချိုးပွဲဆရာတော်နဝကမ်းမအစရှိသောလှူပွဲဝတ္ထုအစုစုတွေလှူခဲ့တာဟာမနေပါဘူးဒီဒါနကုသိုလ်ကောင်းမှုအစုစုပြုလုပ်ပြီးတော့မိမိတို့ပိုင်ဆိုင်တဲ့ပစ္စည်းဥစ္စာအာလုံးစွန့်လွတ်ခဲ့တာဒီဘာဖြစ်လို့လဲဒုက္ခခတ်သိမ်ချုပ်
စဉ်ချိန်ခါတဲ့ကဘယ်ညာမှာဥခိုက်ကြခဲ့လဲအဲ့ဒီသစ္စာညာမှာဥခိုက်ကြပြီးသားယောဂီပုဂ္ဂိုလ်တွေအလှူရှင်ဒါကဓမ္မတွေဖြစ်ကြပါတယ်ဒါကြောင့်မို့လို့သစ္စာညာမှာဥခိုက်ပြီးသားဖြစ်တဲ့အတွက်ကြောင့်မိမိတို့ယနေ့ယခုပြုလုပ်တော့ဒီဒါနသီလဘာဝနာကုသိုလ်ကောင်းမှုတွေဒီဘဝဒီခန္ဓာမစွန့်ခင်ဒုက္ခကတိခြုံငိမ့်တဲ့နိဗ္ဗာန်ကိုဘာဖြစ်လဲအေကံပဲမျက်မှောက်ပြုနိုင်ပါလိမ့်မယ်ဟုတ်တယ်မလားအေးဒါကမမှားပါဘူးအဲ့တော့မိမိတို့တွေယခုတရားစကံဘတ်မှာကိုရောစိတ်ပါထာဝရကြည်လင်အေးမြချမ်းသာပြည့်ဝစင်ကြယ်စွာဖြင့်ဒါနသီလဘာဝနာကုသိုလ်ကောင်းမှုအဆုစုတွေပြုလုပ်ပြီးတော့သာသနာပြုမြတ်သောကုသိုလ်တွေကိုယ်တန်တန်ရသလားမရဘူးအဲ့ဒီကုသိုလ်တွေကိုမိမိတို့မှာတပါးတခြားဖြစ်တဲ့30တပုံကျင်လည်ကျက်စားပြည့်စွာကြတဲ့ဝိနည်းယတတ္တဝါအနန္တဟူသမျှတွေအားရေးဆက်သွန်းချပြီးတော့မလုပ်မလဲအမြာတန်ပေးဝေကြရအောင်အလုံးလိုက်ပြီးတော့ဆိုအရှင်ဖေယားတတိတော်တော်သည်ဥရခြင်းနာရခြင်းပြီးရခြင်းကွဲရခြင်းမွဲရခြင်းအစရှိသောဘဝကပြီးသောဘဝဒုက္ခဖြစ်ရခြင်းပြည့်ရခြင်းအစရှိသောခန္ဓာကပြီးသောခန္ဓာဒုက္ခဤကဲ့သို့သောဘဝဒုက္ခခန္ဓာဒုက္ခတို့ဤချုပ်ငြိမ်ရုပ်သိမ်းရာမှန်မျက်နှိပ်ပံကိုဤတံတောင်းတလျက်ဆယ်ရက်တိုင်တိုင်သုံးမအစုံသရဏဂုံနှင့်ရှစ်ဆုံးသီလဥပောတ္ထမြတ်ဓမ္မကိုနှိမ့်စဉ်နှိမ့်စဉ်ခံယူဆောက်တည်ကျင့်သုံးရဂုံပြီး၍ဖျားမှုရှိသောသံဃာတော်အရှင်မြတ်တို့နှင့်ယောဂီပုဂ္ဂိုလ်သူတော်စင်တို့ဤတန်တန်၌ကိန်းဝတ်နေသောသီလသမာဓိပညာသိက္ခာသုံးရပ်အကျင့်မြတ်ကိုအာယုံပြုရည်စူး၍လက်ရှိခန္ဓာကိုလည်းမတွေ့တာနောင်ခန္ဓာကိုလဲမမျောမှန်းပဲခန္ဓာဝဒုက္ခသစ္စာဝိပါကဝတ္တရားကိုယွန်ခြင်းမုံခြင်းဆက်ဆုပ်ခြင်းထိတ်လန့်ခြင်းညီငွေ့ခြင်းပြင်းပြစပါသဖြင့်ထိုခန္ဓာဝဒုက္ခသစ္စာวิบากวุตยามาจุลุลุลุသောติสสัญญังฉันยันล้วยมนต์แม่ต่ออายุงสวน
နေစွာအချိုးဝဲအစရှိသောခဲပွဲဘောစဉ်ချူချင်ရသာအဖျားပြာတို့နှင့်အတူတကဝအသီးသီးသောနဝကမ္မလူပွဲဝတ္ထုအစုစုတို့ကိုညီမှန်းထားသည့်အတိုင်သဒ္ဓါကြည်ပြုဆက်ကလူတန်းပူဇော်ကြပါကုန်၏အရှင်ဖရာတို့သည်ဘောဘောညွှန်ကြားပြတ်သတ်အပ်သောပဋိစ္စသမုပ္ပတရားသစ္စာ၄ပါးတရားတော်များကိုခန္ဓာဉာဏ်ရောက်ယိုယိုသေးသေးလေးလေးစားစားညာကြပွားများအားထုတ်ကြပါကုန်၏ယနေ့ယခုတပြည့်တော်တို့တွင်သစ္စာဉာဏ်မှဥခိုက်ကြကုန်လျက်ပြုလုပ်ရသောဒါနကောင်းမှုထောက်တည်ရသောသီလကောင်းမှုနာကြားရသောပွားများရသောဘာဝနာကောင်းမှုဤကဲ့သို့ပေါင်းစုသည်ဖြင့်များမြတ်ကုန်သောဤကောင်းမှုသည်တပည့်တော်တို့အလိုရှိအပ်တောင်းတအပ်ကြံစီအပ်ပန်ဆင်အပ်သောလောကီစည်းစိမ်ကျက်သေးမင်္ဂလာအဖျားပြာတို့တနေ့တခြားကြီးရလာတော့လုံးဝအုပ်တော့ပြေဝကုံလုံးပြည့်စုံရပြည့်လျင်ယခုနှစ်ကဲ့သို့ယခုအချိန်ကဲ့သို့နှစ်စဉ်နှစ်စဉ်အချိန်တိုင်းအချိန်တိုင်းနေရာတိုင်းနေရာတိုင်း၌သာသနာတော်မြတ်ကိုဆတဲ့တပူတိုး၍တိုး၍ထောက်ပံ့လှူဒန်းပူဇော်နိုင်ရပြီလျေဤဘဝဤခန္ဓာမစွတ်လွတ်မီဒုက္ခခတ်သိဆင်းရဲခတ်သိချုပ်ငြိမ်းရာမှန်မျက်နှိပ်ပံကိုလျင်မြန်ထုတ်ချောက်တပည့်တော်တို့တပည့်တော်တို့တတွေ့မျက်မှောက်ပြုကြရပါစေတော်ဤကောင်းမှုဤအဖို့ပါကကိုကျေးဇူးတရားများမြတ်ကုန်သောမိခင်ဖခင်ဆရာသခင်ကျေးဇူးရှင်တို့ကို၎င်းပူဇော်နဲ့အင်းဆောင်နဲ့ကျောင်းဆောင်နဲ့ဓမ္မယုံဆောင်နဲ့မြို့ဆောင်နဲ့အစရှိသောနတ်မြတ်နတ်ကောင်းနတ်ပေါင်းကို၎င်းရေမြစ်တနစ်ပြည့်ရှင်မင်းကို၎င်းငရဲတနစ်ယမမင်းကို၎င်းအမှုထား၍31ပုံကျင်းလီကုန်သောအလုံးစုံသောသတ္တဝါတို့အမြအမြာပေးဝေငှပါကုန်၏ထိုအလုံးစုံသောသတ္တဝါတို့သည်တပြည့်တော်တို့နှင့်အတူတကဝအမြရ၍ချမ်းသာကြသည်ဝမ်းသာကြသည်ဖြည့်ကြပါစေကုန်သောကုသအမြအမြအမြယသာဓုသာဓုသာဓုကုသအမြအမြအမြ